ကိုအီချမ်းသာခြင်းနဲ့ပြည့်စုံကြပါစေ။တရားဝင်ဥစ္စာတင်ပြီးစိတ်များဓမ္မအတန်အဖွဲ့မှာမင်္ဂလာရှိလာတဲ့ဓမ္မပူဇာတည်သခြင်းများနဲ့ပြီးစုံပူဇော်ခြင်းဖြစ်ပါတယ်။အခုသမီးရဲ့အလယ်မှာစိန်နာမနီးတို့အမိရတဲ့မင်္ဂလာရှိလာတဲ့ဓမ္မသခြင်းလေးနဲ့ပြီးစုံပူဇော်ခြင်းပါတယ်။ Chanda jawa
ga melue angga mira lengin de cha sik cha bi do ta kha o buddha ba da do ta ya ga melue angga mira lengin de cha sik cha bi do ta kha ka ma go bo ma wa ma anisa ye dukkha ye anatta ye ha pwe i thong mya ba da so yong ya ma do nya ma do nya ma Bye.